ဒီနေ့ကနေပြန်ခဲ့တဲ့နောက်ကိုတင်ဆက်ပေးပါမယ်ရှင်အကျန်းဖက်စစ်တပ်အတွင်ဒုတိယဗိုလ်မှူးကြီးအဆင့်အရာရှိ23ဦးထပ်မင်းကိုစစ်ကောင်စီကထမ်းမှန်အပြောင်းလဲပြုလုပ်ခဲ့တယ်ဆိုတဲ့တဲ့စစ်ကောင်စီတပ်ထိန်းချုပ်ထားတဲ့တီဘောမြို့မှာစစ်ကောင်စီကဒီရပိုင်းအတွင်မြို့ပေါ်ကနေရာတချို့မှာတပ်လာဆွဲထားပြီးခံစစ်ပြင်းနေရဆိုတဲ့တဲ့နဲ့အတူအခြားစစ်ဝင်စားစရာနောက်ဆုံးရတဲ
ကျောင်းခိုင်နင်းကိုလကံတက်မရော်ကွန်ပျူတာခွင်နဲ့စစ်တီဝိုင်းတက်မှာဒုတိယဗိုလ်မှူးကြီးအောင်အောင်ကိုအမှတ်6စစ်စင်ရေးကိုကဲမှုတက်တို့လကံပြောင်းရွှေ့ကြလကံတို့နှစ်ဦးမှာစောင့်ကြည့်ရမယ်သူများဖြစ်ကြောင်းစီရီယံဗိုလ်ကြီးစင်ရောကပြပြပါတယ်ကျောင်းခိုင်နင်းတယောက်ကတော့နည်းနည်းထူးဆန်းနဲ့ကြီးစစ်စင်ရေးကနေနေပြီးတော့တိုင်းမှာပဲဖြူဟာမှုကတ်ထွက်တယ်ဆိုတော့သူကတော့နည်းနည်းထူးဆန်း
ကျွန်တော်တို့ကနေပြီးတော့ကနေပြီးတော့အတေးအမှုတ်သမားကစကားခါ၆ခုထွက်တယ်ပေါ့နော်နေပြီးတော့ကနေပြီးတော့ပဲအဲ့ဒီတယောက်ကလည်းစောင့်ကြည့်ရမယ့်အထက်ပါတယ်လို့စီရီယံဘုတ်ကြီးစင်ယောကပြောပါတယ် မေလ30ရက်နေ့တွင်ဒုတိယဘုံမူကြီး25ဦးခန့်တက်တွင်အပြောင်းအရွှေ့လုပ်ဆောင်ခဲ့ပြီးအဆိုပါဒုတိယဘုံမူကြီးများဟာယာဒုတဆင့်တိုးဖြင့်အပြောင်းအရွှေ့များပြုလုပ်ခဲ့ခြင်းဖြစ်ပါတယ်အကြံဖက်စစ်တပ်အနေနဲ့မကြာသေးခင်ကလည်းတိုင်မိုးများလက်ယုံတက်ညွှန်ကြားရေးမှူးဘိုးချုပ်များနဲ့ဘုံမူကြီး36ဦးကိုယာဒုမအနာပေးခြင်းယာဒုတို့အပြောင်းအရွှေ့များပြုလုပ်ခဲ့တည်တယ်လို့တင်ပြရရှိပါတယ်ရှင် နောက်ထပ်တဲ့အပုံအနေနဲ့စစ်ကောင်စီတပ်ထင်းချုပ်ထားတဲ့တီဘောမြို့မှာစစ်ကောင်စီကဒီရဲဘိုင်းတွင်မြို့ပေါ်ကနေရာတချို့မှာတပ်လာဆွဲထားပြီးခံစစ်ပြင်နေတယ်လို့တင်ပြရရှိပါတယ်ရှင်ပြီးခဲ့တဲ့မေလ30ရက်နေ့ကစပြီးတီဘောမြို့ပေါ်ကကြာနိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ရောမြို့တော်ခမ်းမတွေမှာစစ်အင်အားတွေချထားပြီး တီဘောမြို့ပြင်စံဖက်ကျေးရွာမှာလဲစစ်ကောင်စီတပ်ကအင်အား100နီးပါးခံစစ်ပြင်ထားတယ်လို့မျက်မြင်တွေ့ရှိခဲ့သူတီဘောဒေသခံအမျိုးသားတအူးကပြောပါတယ်အစကနံပါတ်2မြို့အထွက်နဲ့စံဖိတ်ကျေးရွာမှာပဲနေတာအခုကမြို့ထဲဖြန့်လာတာအနည်းဆုံး30နဲ့အထက်ရှိတယ်မြို့တော်ခမ်းမှာအမြောက်တက်လက်ပါတယ်မြို့ထဲမှာတဖြည်းဖြည်းအင်အားတွေများလာတယ်လို့သူကဆိုပါတယ် စစ်ကောင်စီတပ်ခန့်စစ်ပြင်ထားတဲ့စံဖိတ်ကျေးရွာဟာတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSNF TLNL ရဲ့တပ်စခန်းနဲ့နှမိုင်ခန့်သာကွာဝေးတဲ့နေရာလေးဖြစ်ပါတယ်။TLNL ပါဝင်တဲ့ညီနောင်မဟာမိတ်တုံးနဲ့စစ်ကောင်စီတပ်တို့အကြားတရုတ်နိုင်ငံရဲ့ဂျားဝင်စစ်စမှုနဲ့ရှမ်းမြောက်မှာအပြစ်ရဖို့သဘောတူထားတာဖြစ်ပါတယ်။အပြစ်ရထားပေမယ့်စစ်ကောင်စီတပ်ကရှမ်းမြောက်မှာ၎င်းတို့ထိန်းချုပ်ထားတဲ့မြို့တွေကနေလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေလုပ်နေပြီးဟိုင်ဂန်သဘောတူညီမှုစာချုပ်က
နောက်ထပ်တဲ့အင်တာဗျူးအနေနဲ့အေယာဝတီတိုင်းတာပေါင်းမြို့နယ်မှာရှိတဲ့ကျေးရွာဆက်ချောက်ရွာကရက်ကြီးအုပ်ချုပ်ရေးမှုဆက်ချောက်ဟာပြီးခဲ့တဲ့အေပီလကတည်းကနောက်ထပ်စာတင်ထားပြီးမယ်လက်ရှိအချိန်ထိစစ်ကောင်စီဘက်ကခွင့်မပြုဘူးလို့ဒေသခံတွေကပြောပါတယ်စစ်သားစုဆောင်ရဲ့အတွက်ရက်ကြီးအုပ်ချုပ်ရေးမှုတွေကိုစစ်ကောင်စီဘက်ကအပြင်းထန်ဖိအားပေးခဲ့တာကြောင့်နောက်ထပ်စာတင်ခဲ့က
ပြည်သူတွေကိုစစ်တပ်ရဲ့အကြမ်းဖက်မှုတွေကိုတိုက်ခိုက်ခဲ့တယ်လို့ကြားတယ်။ကျန်တဲ့ရွာတွေကတော့စုံစမ်းဆဲပဲသူတို့ကအေးဗီလာထဲမှာနှုတ်ထွက်စာတင်ထားပေမဲ့တရင်ကတော့မနေ့ကမှပေါက်ကြားလာတာပါလို့၎င်းကဆိုပါတယ်။ကြက်ကြဲအုပ်ချုပ်ရေးမှုတွေရဲ့နှုတ်ထွက်စာကိုတာပေါင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးထံပို့ထားပေမဲ့စစ်ကောင်စီဘက်ကလက်ရှိအချိန်အထိလက်မခံဘူးလို့ဆိုပ
Also, you would regard Lou is in Sakamiello, တော့တဲ့တဲ့ပုံနေကုံစိန်နှောင်းမြင့်တက်လာမှုကြောင့်ဝန်ထမ်းများအစဉ်ပြေရန်လောကလာစာများတုံးမြင့်ပေးကြောင်းပြည်တွင်းကုမ္ပဏီတချို့ကကြေညာခဲ့တယ်လို့တတင်းရရှိပါတယ်ရှင်အဆိုပါကြေညာစာများအညာဝန်ထမ်းများရဲ့ရခင်လာစာပေါ်မူတည်ကဆေးရခိုင်နှုံးမဆာ၍ငါးဆေးရခိုင်နှုံးထိတုံးမြင့်ပေးမှုရှိကြောင်းသိရပါတယ်အခြေခံလူထုရဲ့စက်တီးမှုကိုပူးပေါင်းဖြည့်ရှင်းချင်တဲ့လုပ်ငန်းရှင်တိုင်းဒီအချိန်လို
ဒီကနေ့ကျွန်တော်တို့ရဲ့ပြည်တွင်းအခြေခံစားသောကုန်စည်နှုန်းများပါလိုက်ပါမြင့်တက်ခဲ့တယ်လို့သိရှိရပါတယ်။ အရင်တုန်းကအိမ်တုံးစီတပိတ်တာပုံက11,000နဲ့11,500ဖြစ်သွားပြီ။စံအိတ်တစ်အိတ်ကလည်း2,000လောက်ထက်သက်တဲ့ကစွန်ရွက်တစ်စီ600နည်းဆုံးဖြစ်သွားပြီလို့ရန်ကုန်မြို့နယ်အိမ်ထောင်တဲ့မြို့သမီးတဦးကပြောပြပါရတယ်။စစ်တပ်အာဏာမသိခင်အမေရိကန်ဒေါ်လာလင်1,300ကျပ်နဲ့ရွှေတစ်ချပ်သားလင်730ဒေါ်လာရှိခဲ့ရ။ယခုအချိန်တွင်ဒေါ်လာလင်4,000ကျပ်နဲ့ရွှေတစ်ချပ်သားလင်730ဒေါ်လာရှိခဲ့ရ။ယခုအချိန်
ဒီနေ့ဒီနေ့ကတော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 ့ဒီနေ
ဒီတိုက်ခိုက်မှုတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးပြခတ်မှုကိုခံခဲ့ရတယ်လို့သိရှိရပါတယ်။ ဒီတိုက်ခိုက်မှုတွေကိုစစ်ကောင်စီတပ်ကကျူးလွန်ခဲ့တာလို့ပြောပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကလည်းစစ်ကောင်စီတပ်ဟာသူတို့ရဲ့တပ်စခန်းနေနဲ့ထိန်းချုပ်နေမြဲပြီးအသိန်းခံရချိန်မှာလေကြောင်းနဲ့လက်နက်ကြီးကိုအလွန်အကျွံသုံးဆွဲပြီးတုံ့ပြန်ခဲ့တာလို့ပြောကြပါတယ်။စစ်တပ်အာဏာသိမ်းချိန်2021ခုနှစ်ကနေ2020ခုနှစ်မေလကုန်ထိတုံးနှစ်ကျော်အ
แล้วถ้าเดินตะบงนี่เนี่ยก็ยังดีเนี่ยโดนหน้าต่างบ่มาเสกังสีเอ๋อเสียเสียจังอ่ะเสียตัวยันจูบันลาลูในยันเสด็จได้ไปเปลี่ยนหันหนีไปเสกังสีก็ลีจังมาได้ใครหนีเดือดเดียร์สีบาร์เลยเช่นโดนหน้าต่างบ่มาสงลาเดียร์นี่ก็พิบวัดตัวได้ไปมาสงลาในยันนี่ยันนี่ลีนหายที่ได้ไปเปลี่ยนหันหนีเดือดลูมีเป็นเสียเดียร์ยังมีการสูบาร์เลย ได้ไปมาลงเพียงแทนบีแต่ส่งเล่นเนี่ยจีเอตีแต่ไม่เอาไปไม่เอาเรื่องมีมาแต่หน้าจานี่ยาเรลูติชิยาบาร์เลยที่เราแต่ส่งมาจ่ายยาเราตัวจับบีอังสียาโก้หน้ากาเอตีต้นเนี่ยบีเทนเนลูก็ยังเสียเดือนยังมีการเปลี่ยนบาร์เลยส่งแล้วเนี่ยเนี่ยเลยไปด้วยเสกังสีก้าลีจังมาป้าหงายาบุนนั่งเจนเจ้าชาตัวเรลูติชิยาบาร์เลยและชีด้วยอังสียาสิจังมาตอนนี้เด็กก็จะพยายามกันนี่มาเยอะแต่ในเสพที่เรลูติชิยาบาร์เลยไม่ละต้องเสียเงินกันเลยตอนนั้นตามบ
ဒီနေ့ကတော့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 
เอาเด็ดเด่นทบมือเนี่ยก็เช่นปีเนี่ยวัยหม่อมอยู่ในกูสิ่งของสิ่งก็เล่นหน้าจิ้มยาเพี้ยนในเส้นเจ้าขาได้ใครนี่จ้าก็เช่นรถเลยยี่ตำรวจขี่อันยี่เด่นเปลี่ยนใจยี่ฐานะเนี่ยตีละแข่งเด่นยิ้มยามาเด่นยาสีบาลเลยเช่นวัยหม่อมอยู่ในช่วงยังเป็นเชื้อสายข้ามายาต้องวันนั้นสิ่งสิ่งของสิ่งแต่ยังกูขี่อันยี่ผู้บังเตก้าเมื่อต้องสิ่งเดียดเด่นเต็มไปแค่ปีน้อ ไต้หวันเนี่ยเป็นหนึ่งในเลือดสุดโต่งเลยสังคมสิ่งเล่นหน้าจีบเข้ามือมีเสร็จแล้วสาวนี่จะเป็นเดลูดิชิอาบาร์มไต้หวันจะบอกว่าจะไม่สุดโต่งเลยวัยหม่อมอยู่ในตัวสังคมสิ่งเดิมมาเล่นหน้าจีนี่จะเป็นแค่ไหนลูกที่ดูรูดูมีเงินนี่เองจะซื้อมือมีอะไรลูกที่อันนี้จะเป็นแฟนใจยี่ฐานะก็ส่วนหลังที่ยังนิยามไว้จะเป็นพ่อเจ้าชะมาอธิบดีทาร์บาร์มวัยหม่อมอยู่ในตัวกูมีจีน่าจีใส่มีอะไรนั่นสิฐานะจูมาปากคานเนี่ยวัยหม่อมจีใส
ကျွန်တော်တို့ရဲ့ဆွေးနွေးပွဲတွေကိုတိုင်းရင်းထဏာချုပ်ပြန်လည်ရယူရတဲ့ဆေးရုံရှာမှုရှိနေတယ်လို့ကချင်အခြေဆိုင်တည်ထဏာတချို့နဲ့ဆေးရုံတည်ရင်းမြန်မာတရှိရပါတယ်။ခရိုင်ရနေနဲ့မလခွနရနေနောက်ပိုင်းထိုးဆက်အတွင်းစစ်ကောင်စီတပ်စခန်းတရားကျော်ကိုတိုက်ခိုက်သိမ်းပိုက်ထားပြီးရင်းအနှံ့ဝိုင်းမုံမြို့နယ်အတွင်းမှာစစ်ကောင်စီတပ်စခန်းအများအပြားပါဝင်တယ်လို့တည်ရင်းရရှိပါတယ်ရှင်။ အထက်တွင်တပုတ်အနေနဲ့ခွဲထွက်လက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့မွန်ပြည်တပ်ပါတီ၊စစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ NMSB AD နဲ့တပ်ဆိုင်မှုရှိတော့ကြောင့်မွန်ပြည်တပ်ပါတီ NNSB ဘဟုအလုံအမှုဆောင်ကော်မတီကမေလ30ရက်နေ့တွင်ကြေညာခဲ့တယ်လို့တည်ရင်းရရှိပါတယ်ရှင်။မွန်ပြည်တပ်ပါတီအနေဖြင့်ပါတီတွင်စီလုံးရေးညီညွတ်မှုမပြိုကွဲရေးဒေသတွင်းတည်ငြိမ်မှုလုံခြုံမှုတည်
ကွဲထွက်အဖွဲ့မိခင်ပါတီထံပြန်လဲပေါင်းစည်းရန်ကြိုးပမ်းဆောင်ရွက်ခဲ့တော်လဲ။NMSB AD ကနိုင်ငံရေးစီရေးခဏဒီမှာမိခင်ပါတီနဲ့ကွဲပြားခြားနာတော့အမြင်တော်ထားများနဲ့ပေါ်ဆောင်နေရပြန်လဲပေါင်းစည်းရလာလာမိမိနေကြောင်းထုတ်ပြန်ချက်မှာဖော်ပြပါရတယ်။ ဒီတော့ပြန်ချက်ကစည်ရေးပေါ်ဆောင်သူတွေအပေါ်ထွေထွေထူးထူးတက်ရောက်နိုင်တာတော့မဟုတ်ပါဘူး။ကျွန်တော်တို့AD ထူထောင်ပြီးနောက်ပိုင်းမှာစည်ရေးပေါ်ဆောင်မှုတွေဆက်လုပ်တာစည်ရေးအနေထားကတော့အရင်ကရှိနေတဲ့အနေထားတိုင်းပါလို့NMSB AD ရဲ့ပြောခွင့်ရနိုင်ပညာမွန်ကပြောပါတယ်။NMSB AD အနေနဲ့စစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်နေတဲ့တော်လှန်ရေးအဖွဲ့အစည်းများ၊မျိုးဦးတော်လှန်ရေးအင်အားစုများနဲ့
ပူပေါင်းလက်တွဲပြီးဆေးရနာရှင်ကိုတိုက်ခိုက်သွားမည်ဖြစ်ကြောင်းဖေဖော်ဝါရီ14ရက်နေ့ကထုတ်ပြန်ခဲ့ပြီးနော်မော်နဲ့ကရင်နယ်ဆက်ရှိစခန်းတိုင်းတိုက်ပွဲများမှာပါဝင်လာပြီးလက်ရှိတွင်လည်းဆေးရေးပေါ်ဆောင်မှုများဆက်လက်လှုပ်ဆောင်နေလို့တင်ပြရှိပါတယ်ရှင် အထက်တဲ့တဲ့ပုံနေနဲ့ရှမ်းပြည်နယ်စီစာမြို့နယ်မှာအကျန်းဖက်စစ်တပ်လက်အောက်ခံ ပြည်သူတထောင်ခန့်သည်ရွာလုံးကျွတ်ထွက်ပြေးတင်းဆောင်နေရခြင်းဖြစ်ကြောင်းသိရှိရပါတယ်။ဇွန်လနှစ်ရက်နေ့တွင်လည်းအကျန်းဖက်စစ်ကောင်စီတပ်သားများနှင့် နနက်ရှင်းနိုင်မှညနေ3နာရီထိပြစ်ခတ်နေပြီ။ရက်သက်မှုမရှိသေးကြောင်းသိရပါတယ်။ဒါအပြင်အကျန်းဖက်စစ်တပ်လက်အောက်ခံပီအန်အိုအဖွဲ့ကနနက်ကြီးများဖြင့်ပအုပ်ကြီးရွာကိုပြစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်ကြီးရွာအတွင်းရှိနေအိမ်တချို့ထိခိုက်ပျက်စီးမှုရှိကြောင်းမေလ26ရက်နေ့တွင်ဖက်နန်ကြီးရွာနီခရီးသွားလာနေခဲ့သည့်ပြည်သူတအုပ်ကိုပီအန်အိုအဖွဲ့ကဖမ်းဆီးတပြတ်ခဲ့ကြောင်းတင်
နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်စစ်တွေမြို့ဆက်ရိုးကြရွက်ွယ်ပြိုင်းပြူရွာကဒေသခံတွေအစိုးရရဲ့ပြောင်းလဲတက်ပြတ်ခံရမှာမှာ ANB ပါဒီကပါဝင်ပတ်သက်မှုရှိနေကြောင်းဒေသခံတွေကပြောဆိုနေကြတော့လဲ ANB ပါဒီကငင်းဆန်ထားတယ်လို့တရင်ရရှိပါရဲ့ရှင်အဲ့ဒါကတော့လုံးဝမှန်ကန်မှုမရှိပါဘူးဒါကအခြေအမြင်မရှိတဲ့ဆွဆွဲချက်တွေပါကျွန်တော်တို့စစ်တွေမှာရှိတာမှန်ပါတယ်ဒါပေမဲ့ပြိုင်းပြူရွာကိစ္စမှာတော့လုံးဝကိုပါဝင်ပတ်သက်ခြင်းမရှိပါဘူး အခြေအနေမရှိတဲ့ဆွဆွဲချက်တွေကိုလိုက်ဖြေရှင်းနေရင်လုံဆောင်ရမယ်လုံဆောင်ချက်တွေနှောင့်နှေးတယ်လို့ALB ပါတီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးခိုင်သူရင်ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်နဲ့ALB တပ်ဖွဲ့ဝင်တွေဟာ2029ရဲ့နှစ်ကပြိုင်းပြူရွာကိုဝင်ရောက်လာပြီးရခိုင်တပ်တော်နဲ့ဆက်ဆက်မှုရှိမရှိဘယ်မျက်စစ်စေကတက်ကြီးရွယ်ဦးတွေအမျိုးသားအမျိုးသမီးတွေအပြင် ကလေးငယ်တွေကိုပါဖမ်းဆီးခဲ့ပါတယ်။အဲ့ဒီနောက်ကျေးရွာအတွင်းရှိတင်းတိုင်းမှာကျိုးနဲ့ချီနောင်ထားခဲ့တယ်လို့ပြိုင်းပြူရွာဖြစ်စဉ်နဲ့ပတ်သက်ပြီးမျက်မြင်တွေ့ခဲ့ရတဲ့စစ်တွေဒေသခံတအူးကပြောပါတယ်။အခြေအနေကတော့တော်တော်ကြီးကိုစွစွဝဝကိုဖြစ်နေတာ။ရွာကိုဝင်ပြီးအေအေနဲ့အဆက်အသွယ်ရှိလာလို့မေးပြီးတအဲဝင်တအိမ်ထွက်ရှာတယ်။ယောက်ျားမိန်းမတို့ကလေးရောအကုန်လုံးကိုဖမ်းပြ
Sazo, Pajambi Tida, Satya, Tose Yaniga, Leo Dotire, Tanyayare Durisule, Sene Chibishi, Amyotamine, Kaliri Guru, Pian Lupe, Yaguro, Awen Atrapetare Lutuga, Piobare, Situ Mio, Pian Puyama, Ancient Town Joshibi, Yalonjo, Owen Songkwani Yareja, Tajiwe One, Kalingeriha, Leshimaro, Satan and Nitanye, Kakashini Lutiavare, ELB Badiga, Mame, Yakan Bidema, Mubo, Bepipi, Nepa Bepipi, A chay is a mini there to really. You can't be doing any name. Pay your grandma to do any name. Pay your mama to do it. She is Surago. ALB Badiga, Amyati Dile. To row Usambi Balu, a coolo, Matemede Pedanarine. A sola appeal like the Piamuri Pilara. ALB Badiga to Riga, Lennon Nele and I Gendalo. The damn babe Lobidole, Pidu Rego do Capide. A cool piano pupis and male. To row Usambi, Piolu. Shaga di Dakani, di Dayaralu, sit with Muma di Dakan Uga Piovari. ကြခိုင်းတတော်ကထိုးစစ်စင်တိမ့်ပိုက်ထားတဲ့နေမြီရီများပြလာချိန်မှာမြို့တော်စစ်တွေကိုစစ်ကောင်စီကလမ်းနေပိတ်ဆို့ထားတာကြောင့်မြို့ကန်တချို့ဟာမြို့ကနေထွက်ခွာနိုင်ခြင်းမရှိသေးဘူးလို့တတင်းရရှိပါတယ်ရှင်။